ကိုကတကယ်မကြိုက်ဘူးဆိုရင်တကယ်ရုံးထွက်နိုင်ဖို့လိုတယ်ပေါ့နော်ဟုတ်ကဲ့လောကကိုနှစ်နှစ်ကာကာနဲ့ပြောတဲ့အတိုင်းခိုင်းတဲ့အတိုင်းလုံးမယ်ဆိုတဲ့ကောင်တွေကတော့နေဆက်နေနော်မင်းတို့မိသားစုတွေရောလာမှာပေါ့နော်နေနေကိုမလုံးနိုင်ဘူးဆိုရင်ဒီလိုလူတွေကိုလှုပ်တာရလေတောင်းကလေတက်ချိနေအောင်လှုပ်တာနဲ့အတူတူပဲဆိုတော့သိစီချင်တာပေါ့နော်ကဲအဲ့တော့အားလုံးပဲမင်္ဂလာပါပေါ့နော်အဲဒီတစ်ခေါက်ဒါကြောင့်ဆရာကြီးကိုပေါ့နော်ဆရာကြီးနေဝင်အောင်ကျွန်တော်ဒီတက်နဲ့ပတ်သက်လို့ပေါ့နော်ခုရက်ထဲမှာဘုံကျဲတိုက်ခိုက်မှုတွေကိုအရသာပြည်သူတွေပုံမှာပါမရှောင်ပေါ့နော်ရဲဆက်ဆက်ကျူးလွန်နေတဲ့ဒါတဲဦးလေစိတ်တဲဦးလေတက်ပေါ့နော်လေတက်စကန်းအကြောင်းကိုကျွန်တော်ပြစ်မှတ်တွေပေါ့နော်ပြစ်မှတ်တွေကျွန်တော်လုံနေကြထုံးစံတိုင်းပဲပြစ်မှတ်တွေကျွန်တော်ဒေါ်လိုင်းဖက်တွေဖွဲ့တွေသိရှိစီဖို့အတွက်ကိုဆရာကြီးမေးခြင်းတယ်ပေါ့နော်အဓိကတော့ခုရက်ထဲမှာညင်နာကြရပြီပေါ့နော်ဒါမင်းကြီးဖြစ်စင်တော့ပါဆိုရင်ဒီကနေတက်နိုင်ခြင်းအများဆုံးပေါ့နော်တရဦးကနေတက်နိုင်ခြင်းအများဆုံးပြီးရင်တရဦးကနေပဲဖြန့်ခွဲပြီးတော့အဲတုံပြူတဲ့လေရင်နေကနေပဲလှုပ်ဆောင်နေတာဖြစ်တဲ့အတွက်ပေါ့နော်ဒီတရဦးလေစိတ်ကိုကျွန်တော်ကအညှိုးကြီးကြီးနဲ့ပဲပြောရမှာပဲပေါ့နော်ပြောအဲ့တော့ကျတော့ဒါဆိုင်ကျွန်တော်စလိုက်မယ်ပေါ့နော်အဓိကတော့ဒါလေစိတ်ရဲ့မင်းညာဟာတွေကဘာအဆောက်အဦတွေဖြစ်တယ်ဆိုတော့ပြင်မှတ်တွေကိုကျွန်တော်ပြောကြမှာပေါ့နော်ဟုတ်ကဲ့အဲ့တော့ဒါကျွန်တော်လည်းတီးတင်းလောက်တော့တီးတယ်ပေါ့နော်အဲ့စပြီးတော့ဟိုဖြစ်လိုက်မယ်ဒါကတော့ဒါကျွန်တော်တရဦးလေစိတ်ပေါ့နော်ဟုတ်ကဲ့ဆားမယ်ဆိုရင်ကျွန်တော်အဲဒီမှာဒီကနေစဒါပေါ့နော်ဟုတ်ဒါကျွန်တော်ဒီလောက်ဒီနားလေးပေါ့နော်ဟုတ်ကဲ့ဒီနားလေးကအာဘာလဲဒီနားလေးက gate ကဘာလဲဘုံကျောင်း gate ဘုံကျောင်း gate ပေါ့နော်အဲကနေဆက်လာမယ်ဆိုတာနဲ့ကျွန်တော်ညီမေဒါဒီဆုံးပေါ့နော်အေးဒါဘိုကင်းဘိုကင်းဆိုတော့ဒါဘိုကင်းနဲ့လက်နဲ့တိုက်ပေါ့နော်ဟုတ်ကဲ့ဘိုကင်းဆိုတော့တရတမှာအရေးကြီးဆုံးနေရာပဲပေါ့နော်အဲ့တော့အဲ့မှာရှိတဲ့ဒါလက်နက်ခရမ်းတွေပါလေဆိုတာလေအဲတကယ်ဒီတပ်မှာတုံးပြုတ်နေတဲ့စစ်သားတွေပေါ့နော်အဲ့စစ်သားတွေအုံပြုတ်ဖို့အတွက်ကိုထားရှိရဲဒိန်းစီထားတဲ့နေရာဖြစ်တယ်ပေါ့နော်အဲ့တော့လက်နက်တိုက်တွေရှိတဲ့အတွက်လက်နက်တွေပါအားကြောင့်ရတာပဲဖြစ်ဖြစ်ဖြတ်စည်းနိုင်တာပဲဖြစ်ဖြစ်ကျွန်တော်ကအရင်အရေးကြီးတဲ့ပြင်မှတ်တစ်ခုဖြစ်တယ်ပြီးတော့ကြဘိုးကင်းကြသွားပြီဆိုတာနဲ့ဒီတက်ကကြပြီဆိုတာသိကြတယ်ပေါ့နော်ဟုတ်ကဲ့အဲဒါကြောင့်ဘိုးကင်းတစ်ခုခုဖြစ်သွားပြီဆိုရင်လည်းအချားအဆောက်အဦတွေဖြစ်တာတည်းပို့ပြီးတော့ဒီကောင်တွေကအေးအေးယူခံရတယ်ဟုတ်တယ်အဲအဲ့လိုမျိုးဆိုတော့ဒီနေရာတွေကိုကျွန်တော်ရွေးချယ်ပြီးတိုက်ခိုက်နေတဲ့အခါမှာအချားနေရာတွေတည်းပို့ပြီးတော့ထိရောက်တဲ့အကျိုးရလက်တွေထွက်စီတယ်ပေါ့နော်ဟုတ်တယ်အဲ့တော့ကျွန်တော်ဆက်လာမယ်ဆိုရင်အဲဟုတ်ဒါဘိုးကင်းနဲ့ကက်ရက်ဟုတ်ဌာနကြီးဌာနချုပ်ယုံအဲဌာနချုပ်ယုံအဲ့တော့ဌာနချုပ်ယုံဆိုတာလည်းအမှန်တိုင်းပြောရင်တော့ဒါအရေးကြီးအဆောက်အဦတွေမှာပါတယ်။အဲဘိုကင်းပြီးရင်ဒါပဲပေါ့နော်။ဒါပဲပြီးတော့ကျတော့ဒီဌာနချုပ်ယုံမှာပဲဒါနေစင်နဲ့အမြယုံတဲ့ယုံစင်လုံစင်လုံနေကြမယ်။ရာရှိကြီးတွေရှိမယ်။ရာရှိတွေရှိမယ်။အဲပြီးတော့အရေးကြီးပုံကိုတွေရှိမယ်ပေါ့နော်။အဲကျသူတို့ရဲ့ယုံမဆိုင်ရာလုပ်ငန်းတွေအဓိကလုပ်ငန်းဆောင်တာတွေလှုပ်ဆောင်နေတဲ့နေရာဖြစ်တဲ့အတွက်ကျောင်းတော်လိုင်းတက်ဖွဲ့တွေအတွက်အရေးကြီးပြင်မှတ်တစ်ခုပဲဖြစ်တယ်ပေါ့နော်။အဲတော့ကျောင်းဆက်သွားလိုက်မယ်။အဲတော့အဲဒါကြီးကတော့ဒါဘောလုံးကွင်းအဲဘောလုံးကွင်းဒါတန်းစီကွင်းဘောလုံးကွင်းပေါ့နော်ဟုတ်ကဲ့အဓိကတော့သူကဒါဌာနချုပ်ယုံတို့ဘောင်းနဲ့နီးတဲ့နေရာမျိုးတွေမှာလည်းထားတယ်ပေါ့နော်ဒါတော့ဒီနေရာဆိုရင်ဒါအမှန်တိုင်းပြောရင်ဟုတ်ကဲ့ပြောပွဲရှင်ပွဲလှုပ်တာတွေပဲဖြစ်ဖြစ်ပေါ့နော်ဟုတ်တယ်အခမ်းအနားပွဲလှုပ်ဆောင်တာတွေပဲဖြစ်ဖြစ်စားပွဲလှုပ်တာတွေပဲဖြစ်ဖြစ်အဲ့လိုမျိုးနေရာတွေမှာလှုပ်ဆောင်တတ်တယ်ပေါ့နော်အဲ့တော့ကြာအဲ့လိုမျိုးနေရာမာဂျီကလန်နဲ့နီးနီးလေးပေါ့နော်ဒါကြီးရွှေ့မလားရွှေ့လေနော်အဲနောက်တစ်ခုဒီမှာဒါကင်းယုံဟုတ်ကဲ့ကျွန်တော်ပြောပါတော့ဒီနေရာကြီးကဒါကင်းယုံကြီးဖြစ်တယ်ပေါ့နော်အဲကင်းယုံဆိုတာလည်းအရေးကြီးတဲ့နေရာတစ်ခုဖြစ်တယ်အဲ့ထက်အရေးကြီးတဲ့နေရာအဲဒီမှာတာကြီးဆရာဟိုကပေါ့စီတိုလောင်ကန်ပေါ့အဲစီတိုလောင်ကန်စီတိုလောင်ကန်ကလည်းဒါလေတက်တစ်ခုမှာပေါ့နော်အရေးကြီးတဲ့အဆောက်အဦတွေမှာအရေးအကြီးဆုံးအဆောက်အဦတွေမှာပါတယ်ဟုတ်တယ်ဒီနေရာသာထိကြည့် share ပဲပေါ့နော်ကျွန်တော်တို့က share ပဲဟုတ်နောက်ခုပေါ့နော်ကျွန်တော်ဆက်သွားမယ်လာပြီအမဟုတ်အဲ့ဒီစုလေးတွေရာရှိအိမ်တော်တဲ့လိုင်းကန်းတွေပေါ့အဲအိမ်တော်တဲ့ဟွာတွေပေါ့နော်အိမ်တော်တဲ့လိုင်းကန်းတွေအဲပြီးဒီလုံးငယ်လေးပေါ့နော်ဒါအရာရှိငယ်နေဟုတ်တယ်အဲဟုတ်တယ်နော်ဟုတ်ကဲ့ဟုတ်တယ်ဒီမှာဒီဥစ္စာတွေရာရှိကြီးတွေအဆင်မြင့်ရာရှိတွေပေါ့နော်ဟုတ်ကဲ့အဲပြီးတော့ဒါတွေဆိုလဲအိုက်တွေကအတူတူပဲပေါ့နော်အဆင်မြင့်ရာရှိတွေနေတဲ့နေရာတွေဖြစ်တယ်ပေါ့နော်အဲ့တော့ဒီနေရာတွေကတကယ်တမ်းပြောရင်ကြောက်ပိုင်တော်တွေလည်းနေနေမယ်အဲပြီးရင်ဒီဌာနဆိုင်ရာတွေလည်းနေနေမယ်ပေါ့နော်ဒါပေမဲ့အဲ့မှာနေတဲ့သူတွေအကုန်လုံးကဒီလေတက်အတွက်အရေးကြီးသူတွေဖြစ်တယ်ဟုတ်တယ်အဲအဲ့ကြတော့အဲ့လူတွေကိုကျွန်တော်တို့လှုပ်ဆောင်နိုင်တာကလဲပေါ့နော်လေတက်ကိုအားနည်းအောင်လှုပ်ဆောင်နိုင်တာ ਨੇ အတူတူပဲဟုတ်တယ်လေနေကိုမလုံနိုင်ဘူးဆိုရင်ဒီလိုလူတွေကိုလှုပ်တာကလဲတောင်းကလေတက်ချိနေအောင်လှုပ်တာ ਨੇ အတူတူပဲဆိုတော့သိစီချင်တာပေါ့နော်
လုတ်တယ်ဗျာများသောအားဖြင့်တော့သူရဝန္တာတိပိုက်လို့များပါဘောเนาะအေးအဲ့တော့လုတ်တယ်ဗျာဘာဖြစ်လို့ကျွန်တော်တို့ပြည်သူကြတော့เนาะဟုတ်တယ်ဟောနေမမရန်လုတ်တာဗောနော်ဟုတ်ဟုတ်အဲဒီမှာဒီတစ်ခုဗောနော်နောက်တစ်ခုအဲ့တော့ဟိုပါဗောအဲရရှိရိတ်တာဗောဒါရရှိလူပြိုရိတ်တာဟုတ်တယ်မေးမမရသေးတဲ့ခေါင်းနေနေတဲ့နေရာပေါ့နော်ဒါပေမဲ့လည်းခုနပြောသလိုပေါ့နော်အရာရှိဖြစ်တဲ့အတွက်လေတက်မှာတော့ဒါအရာရှိအဆင့်တွေကတော်တော်လေးသူတို့ကဟိုဘယ်လိုပြောမလဲဟိုအသုံးဝင်တဲ့ထဲမှာပါတယ်ဒီနော်အဲကြအဲ့လိုအဖွဲ့မျိုးတွေကိုကျွန်တော်ကလှုပ်ဆောင်နေတာကလည်းကျွန်တော်တို့အကျိုးမြတ်အများကြီးရတယ်ပေါ့နော်နောက်တစ်ခုဒါနဲ့အတူတူပဲဒီမှာဒါလည်းဟိုပါပေါ့ရာခံအချက်ကြီးအဲရာခံအချက်ကြီးအဲရာခံအချက်ကြီးဆိုတာလည်းဆရာကြီးကတက်တက်တက်မှာအရေးကြီးတဲ့အဆင့်တွေပဲပေါ့နော်အဲသူတို့တွေကယုံမိုင်းဆိုင်ရာတွေပဲဖြစ်ဖြစ်ဌာနဆိုင်ရာတွေပဲဖြစ်ဖြစ်အဲဒါမျိုးတွေကိုသူတို့တွေတာဝန်ယူရတဲ့ခါမှာစစ်တပ်တွေအကြာကြီးတက်ထဲမှာနေခဲ့တာဖြစ်တဲ့အတွက်အနေနေတာဖြစ်တဲ့အတွက်သူကအကုန်လုံးဆွဲစုံသိတဲ့သူတွေချိုးရာရှိတွေရာရှိကြီးတွေတောင်မှဒီလိုမျိုးအဆင့်နေစီကနေဒီလိုရာခံချက်ကြီးရဲ့အဆင့်နေစီကနေမှာပြန်ပြီးတော့ပညာယူရတာလေအပညာပြန်သင်ရတာလေသူတို့အားကိုးရတာတွေရှိတယ်ပေါ့နော်အဲ့တော့အဲ့လိုလူမျိုးတွေကလည်းဒါကျွန်တော်လှုပ်ဆောင်နေနေဆိုရင်ဒီတက်ကိုချိနေအောင်လှုပ်တာနေအတူတူပဲလုပ်ငန်းဆောင်တာတွေပြက်စီးသွားအောင်လှုပ်တာနေအတူတူပဲပေါ့နော်ကျွန်တော်ညီပြောလို့ဖြစ်နေတယ်နော်ဒါပဲနေရရှိသေးဟောပြေးလန်းထိတ်သွားအောင်ကျွန်တော်အဲဒီလိုသွားမယ်နော်ဟန်ကာလေးပြောမယ်သွားဒီဟန်ကာလေးရင်ပြောလိုက်မယ်ဆိုဟုတ်ဟုတ်ဒီဟန်ကာလေးကတော့ကျွန်တော်တို့ဒီဟန်ကာနောက်အစ်စ်ဒီပေါ့အစ်စ်ဆိုတော့ရဝန်တာတီတို့အဲနောက်တစ်ခုကကျွန်တော်တို့ဒီရုရှားနေပြီးတော့ဟို AN124 တို့ Illusion 76တို့အဲ့လိုလေရင်မျိုးတွေနဲ့လာလို့ရှင်လဲတရာဥမှာဆင်းတယ်ပေါ့နော်ဆင်းပြီးလို့ရှင်ညာဘက်တွေမှာဆင်းတယ်ညာဆင်းတော့မှသူညာတကောင်ကျော်ပေါ့နော်12နာရီညာအများသောအားဖြင့်ညာရုရှားလာလို့ရှင်ကျွန်တော်တို့ဒီမြန်မာနိုင်ငံကိုဒီဆစ်လက်နိုင်ပစ္စည်းလာပို့တဲ့လေရင်တွေကည12နာရီနောက်ပိုင်းမှာဒါဒီတရားဥကိုရောက်တာပေါ့နော်ရောက်တဲ့အချိန်ကျမှဒီမှာဟိုအစ်စ်ဆိုရင်တော့ဒီဟန်ကာတွေမှာထားပြီးတော့ပြန်ဆင်တာတော့ဘာတော့ပေါ့29တော့လည်းဒီဟန်ကာတွေမှာပဲပြန်တက်ဆင်ပြီးလေရင်အစ်စ်ဝယ်တာတော့ပါဆိုရင်ဒီစမဒီမှာဆင်းတယ်ဆင်းပြီးရင်ဒီဟန်ကာတွေထည့်ပြီးတော့ပြန်ဆင်ကြတယ်ပေါ့နော်အဲ့တော့ဒါလည်းအရေးကြီးတဲ့ဟန်ကာတွေဖြစ်တယ်ပေါ့နော်ဒါဒီမှာဆိုဒါကွန်တိုင်နာပေါက်တွေခုရှိသေးတယ်ဩဟုတ်တယ်နော်ဟုတ်ကွန်တိုင်နာပေါက်တွေပေါ့ဟုတ်တယ်เนาะဒါသူတို့အရင်မာယူထားတဲ့ဟာတွေဖြစ်မှာပေါ့เนาะအဲ့တော့ဟိုသူတို့ကတော့အချိန်ကတော့အခုနောက်ပိုင်းဒါသလင်းတက်ဖွဲ့တွေကလည်းတောက်လျှောက်မျက်စိထောက်ထောက်ကြည့်နေဖြစ်တဲ့အတွက်အချိန်ကတော့ပြောင်းလဲကောင်းပြောင်းလဲနိုင်တယ်ဒါပေမဲ့လည်းအဲဥစ္စာကိုပဲကျွန်တော်တို့ကသတင်းလက်ဝှမှုရယူနိုင်ပြီးတော့လုံဆောင်နိုင်တဲ့ခါကျရင်အဲ့ကောင်တွေကိုရန်တိုက်ပေးလို့ရတယ်ဟုတ်တယ်ဟုတ်တယ်ဒါเนาะရုရှားအနေနဲ့လာတဲ့ချိန်ဟုတ်လားရုရှားပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်လာတဲ့ချိန်ကင်ပလတ်ကင်ပလတ်တဲ့ချိန်ဒီကောင်တွေပြတ်တုတ်ပြီเนาะဟုတ်တယ်နောက်တစ်ခုကျွန်တော်ဆက်သွားလိုက်နောက်တစ်ဟန်ကဩဒီမှာတန်ကတော့ဟုတ်ဒါလည်းရင်တော့တော့ဒါ A5 တို့ပါတို့ထားတာပေါ့နော်အဲဒီဟာလည်းပါမယ်နော်ပြီးရင်ဒီဟာလည်းရှိမယ်ဒါလည်းရှိမယ်ပေါ့နော်အဲ့တော့အဲ့3ခုပေါ့နော်အဲ့ဒါကကျတော့ဒါအဟောင်းလေးပေါ့ရင်တော့ A5 ထားတာပေါ့လေဟုတ် A5 ထားတယ်အခုနောက်ပိုင်းမှာ A5 ကပြောလောက်အောင်အစည်းကြီးညော့သွားပြီပြောလောက်အောင်တိတ်ပြီအစည်းကြီးမရှိတော့ဘူးပေါ့နော်မရှိတော့ဩမရှိတဲ့အခါကျတော့ဒီတရားဦးမှာအဓိကမင်းကတော့ဒီရှက်ဝမ်းတာတီဟုတ်ရှက်ဝမ်းတာတီရှက်ဝမ်းတာတီပဲအခုဒီဒီ open shop ပေါ့ဗျာ။ဒီ AI ပေါ့အဲ့ဆို။အဲဒါဆိုရင်ဒါဆိုရဝန်တာတိဒါထည့်တာပေါ့။ဒါဆိုရင်ဒီအပြင်မှာဆိုရင်ဒါ A5 အဆုတ်တွေ။ဩဒါအဆုတ်တွေ။ဘာမလုံးနဲ့ဒါအဆုတ်တွေနော်။ဟုတ်တယ်။အဖွဲ့ကြီးတည်အောင်လို့ပေါ့နော်။အဲအဲ့ကြတော့ဆွဲကျင်ဒီကောင်းလေးဆွဲ။ဟုတ်တယ်။နော်။ဒါရဝန်တာတိအခုချိန်မှာအနေအပေးဆုံးကောင်။ဟုတ်တယ်။ဒုက္ခအပေးဆုံးကောင်။ဒုက္ခအပေးဆုံး။အဲအဲ့ကောင်မျိုးတွေထားတဲ့နေရာဖြစ်တဲ့အတွက်ဒီလိုနေရာမျိုးတွေဂိုင်ပေါ့နော်။ဂိုင်။အဲပြီးတော့ကျအဲ့နောက်ထပ်ကျန်သေးလား။နောက်တစ်ခါဒီ bone store လေးပေါ့အဲလာပြီအားရေးကြီးတယ်ဆိုလို့เนาะ bone store လေးဒီဒါအဲဒါ bone store เนาะဟုတ်ဟုတ်နောက်ထပ်ဆက်သွားမယ်အဲဒီဒီဟာဒီဟာလေးဆိုတာအရင်က bone store အဟောင်းလေးပေါ့ဒါဒီဘက်မှာဒါ bone store အဟောင်းလေးဒါလည်း bone store အဲ့မှာမှာဒီမှာထူးခြားတာဘာထူးခြားလဲဆိုကျွန်တော်တို့ massage store ပေါ့ဒါရေးကြီး massage store ဟုတ်တယ်ဒီ massage store တွေရဲ့ဒီဟိုပေါ့ layout plan ပေါ့ဘူးကြီး layout plan ခေါ်မှာပေါ့ဒီတက်မှာ massage ဟိုပါ store ရဲ့၄ရောက် plan တွေရဲ့ခြံစည်းဦးနဲ့ထက်တည်နေအင်းမြေပုံကျမ်းဒါဆို3တက်လောက်ရှိတယ်နော်ဟုတ်တယ်ခြံစည်းဦးအဲ့လိုမျိုးဒီအထက်ထက်တည်နေထက်ထက်တည်ဦးမှာသူက air con နဲ့ပါနေအဲ့လိုထားတာဒါရှေ့တစ်ခေါက်မှာဒါကျွန်တော် latest scan ခုမှာပါတယ်ဆိုတဲ့ကြောင့်ပတိန်မှာနော်ဟုတ်တယ်ဟုတ်တယ်ပတိန် latest scan မှာလည်းဒီလိုမျိုးဟာတစ်ခုရှိတယ်ပေါ့နော်အဲ့တော့အဲ့ဥစ္စာတွေကတကယ်အနေပေးနိုင်ဆုံးနေရာတွေဖြစ်တယ်ကျွန်တော်တို့အတွက်တကယ်ကိုအကျိုးမြတ်အကြီးကြီးရမယ့်နေရာမျိုးတွေဖြစ်တယ်ဆိုတော့ဒါသိစေချင်တာပေါ့နော်အဲ့လိုနေရာမျိုးတွေဒါကင်ပလတ်နော်ဘောင်းနေယူပြီဟုတ်တယ်အဲ့ကြတော့ဒါကတော့ဒါကျွန်တော်တို့ဒါ bone store တွေ massage store တွေပေါ့နော်အဲ့တော့ကျွန်တော်ဒီမှာကတော့ကျွန်တော်နည်းနည်း
ပြောလို့ရမယ့်ဟာတစ်ခုရှိရဲ့အဲ့ဒါပါလဲဆိုတာဒါဂိတ်ကင်းနေကျွန်တော်ဒီအဲဒီနေရာလေးကိုနော်အဲဒါလေးဆိုလဲဒါဂိတ်ကင်းပေါ့နော်ဟုတ်တယ်နောက်တစ်ခုဒီဘက်မှာဆိုလဲဒီမှာလဲဂိတ်ဆိုလဲဒါဆိုလဲဒါဂိတ်ကင်းပေါ့နော်ဂိတ်ကင်းအဲ့တော့ဘာပဲဖြစ်ဖြစ်ဒါကဒါအကြောင်းပြောရရင်ဒါတရဦးလီတာစကန်ရဲ့ဒါလက်ရှိရှိနေတဲ့ဟာကိုလက်ရှိနေမဟုတ်တာအများတမ်းပဲဒီလိုမျိုးပုံသေးထားထားတဲ့ဟာပေါ့နော်အဲ့တော့ကျွန်တော်ကပြောလို့ရသမျှအချက်တွေသူတို့ပြောင်းလဲဖို့ခက်ခဲတဲ့နေရာမျိုးတွေဒီလိုပြစ်မှတ်မျိုးတွေကျွန်တော်တို့ကရွေးချယ်ပြီးပြောပြပေးရပါတော့အဲအဲဥစ္စာတွေကိုတော့သူတို့တေချာပေါက်ပြောင်းလဲဖို့မဖြစ်နိုင်ဘူးပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်သိချင်တာချာရဒီတတအုံးမှာပေါ့နော်ဒီတနိုင်ငံလုံးဒုက္ခအပေးဆုံးဖြစ်နေတဲ့အတွက်ပေါ့နော်အခုဆိုရင်ဒါမကွေးစကိုင်းဟုတ်ကဲ့ပြီးရင်ရှမ်းမြောက်ရှမ်းမြောက်နောက်ပြီးတော့ဟိုကချင်းကချင်းကချင်းနောက်ပြီးတော့ရခိုင်ရခိုင်အပြင်ချင်းချင်းပေါ့ချင်းနော်ဒီနေရာတွေအကုန်လုံးကိုတတဦးလေးစိတ်ကတတဦးပါပဲမိန်ထားပြီးတော့မိန်ထားပြီးချာနေတာတိုက်ခိုက်နေတာဟိုညပိုင်းနေဟိုအများဆုံးအားပြုတ်ပြီးတော့တိုက်တာလေဒီတတဦးတတဦးမြန်မာနိုင်ငံညပိုင်းကိုဒီညပိုင်းအားပြုတ်ပြီးတိုက်နေတာလေတတဦးလေးတက်ကပဲတိုက်နေတာပေါ့နော်အဲ့တော့ဒါအဲဒီဒေတာတွေကိုတိုက်ခိုင်းနေတဲ့ဒီစိဖြစ်တဲ့အတွက်အရင်ရေးကြည့်တယ်ပြီးရင်အဲ့လေတာမှာရှိတဲ့ဒါရဝန်တာတိဆိုရင်ဘယ်နှစီလောက်ရှိလဲဆရာသူတနိုင်ငံလုံးအတိုင်းတာတော့ကျွန်တော်ရဝန်တာတိအဲဟို18စီရှိတယ်ဆီးရတိတယ်ပေါ့နော်ဒါပေမဲ့သူကဘိုးရတိဒီရဝန်တာတိကအခုနောက်ပိုင်းသူကတရားဥမာကြည့်ပဲမဟုတ်တော့ပဲနဲ့သူနေပြီးတော့ခွဲထားတယ်အဲတခါတလေမှာသူကဟိုကျွန်တော်တို့ဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာဆိုရင်ကင်းပြည်နယ်ကိုစတိုက်တော့ဒီတရားဥကရဝန္တာတီကပေါ်ပြီးမှပဲကျွန်တော်တို့တက်ဆွဲထားပါဘော။အဲနောက်ပိုင်းဒီမော်ပြီးမှလည်းတခါဒီရဝန္တာတီဟန်ကာကိုဘုံခွဲတိုက်ခိုက်လို့ဆိုပြီးတော့တခါတရားဥတို့နေပြည်တော်တို့အဲ့လိုမျိုးပြန်ပို့တာလေ။ပြန်ပြီးဖြန့်ထားတာ။ဟုတ်တယ်ဟုတ်တယ်။ဖြန့်ထားတာပေါ့လေ။အဲကျတော့ဒါဒီကောင်16စီးရှိရဲ့ဆရာကြီး16စီးစီးရောဒီလိုဖြန့်ခွဲထားတာအပြီးတရားဥမှာဘယ်နှစီးလောက်ကျန်တော့တရားဥမှာအခုလက်ရှိရှိမယ်ဆိုရင်တော့10စီးလောက်တော့ရှိမှာပေါ့နော်။10စီးလောက်ရှိမှာ။10စီးလောက်ရှိမယ်။နောက်တစ်ခုကသူကဟိုဘိုးကြီးကပြောချင်တာဒီဒီ J1 တာဒီနဲ့ A5 နဲ့လေးနှစ်အမျိုးအစားနှစ်မျိုးပဲရှိတယ်နှစ်မျိုးပဲရှိတယ်မှာမှာ A5 က2စီး3စီးလောက်ပဲကောင်းတဲ့အတွက်ကြောင့်အင်အားကလည်းတိတ်မရှိဘူးနောက်တစ်ခုက J1 တာဒီဆိုတော့လေးအမျိုးအစားကလည်းခုနလိုနေပြီးတော့မှော်ပြီးတော့ဟိုခွဲထားတဲ့အတွက်ကြောင့်ဒီပြောချင်တာဒီတရားဦးရဲ့ဟိုစစ်တီအင်အားပေါ့စစ်တီအင်အားအဲ့လောက်လုံလောက်မှုမရှိဘူးဒါရန်ခုနဘိုးကြီးပြတဲ့ခုနဟိုဂိတ်တွေပါနေနဲ့ဂျူဒီချားတဲ့ဂိတ်တွေကြည့်လိုက်မှာဆိုရင်ကျွန်တော်၄-၅ခေလောက်ရှိတယ်။ရှိတဲ့တခါကျတော့စစ်တီအင်အားနဲ့ဘလုံးမှဟိုနဲတယ်လို့ပြောရမှာပေါ့နော်။တကယ်တမ်းဝင်စီးမယ်ဆိုရင်တော့မှရနိုင်လို့ရှိတယ်။အင်အားနဲတယ်ဒါလည်းကျွန်တော်ကမဖြစ်နိုင်ဘူးပြောလို့မရဘူး။တော့တော်လိုင်းတက်ဖွဲ့တွေကတောက်လျှောက်အကုန်လုံးကမဖြစ်နိုင်တဲ့ဟာတွေကြီးပဲလုံးပြနေတာ။အဲကျတော့ဒါကလည်းကျွန်တော်ချိန်ချင်းကြရင်ပျော်ရမယ့်ကိစ္စကြီးဖြစ်လာနိုင်တယ်ပေါ့နော်။ဝင်စီးပြီးတော့ကောင်းနေဟိုပြေးဒီပြေးလို့ဖြစ်တဲ့အချိန်တွေဖြစ်လာနိုင်တယ်ပေါ့နော်။အဲကျတော့ဒါတတဦးလေးစိတ်မှာအခုကြတော့ဒါအကြီးဆုံးဌာနချုပ်မှာဘယ်လိုလဲဟောဒီဟိုပါတို့တတဦးကတော့ဘယ်စကမ်းအဆင့်ဖြစ်တယ်တော့ဟိုစကမ်းမှုလို့ဒီတစကမ်းဒီတစကမ်းမှုပေါ့ဒီတစကမ်းမှုကတော့ခုကဘုံမှုကြီးအဆင့်ပေါ့ဟုတ်ဟုတ်ဘုံမှုကြီးဆိုမြတ်မင်းတန်းဆိုတာမြတ်မင်းတန်းကရင်တော့ကျွန်တော်နဲ့သူကဂျီဖိုးလေးမောင်းတာမြတ်မင်းတန်းနဲ့ကျွန်တော်နဲ့ကမင်္ဂလာတော့ဒီတစကမ်းဌာနချုပ်မှာတော့ခုက2000ခုနှစ်ကနေပြီးတော့ကျွန်တော်စရောက်တော့အဲ့မှာစပြီးတော့နေခဲ့တာပေါ့နော်ဒီမြတ်မင်းတန်းဘောတော့တည်တယ်ပေါ့ဂျီဖိုးလေးမောင်းလည်းကောင်းအာပြီးတော့ဒါတရဦးလေးစိမ့်နဲ့ပတ်သက်ပြီးတော့ဆရာကြီးအမှတ်တရဖြစ်တာမျိုးဗာမျိုးရှိတယ်ဖြစ်စင်နေပါရှိတယ်ကျွန်တော်ဒီဟိုပါပေါ့လေတရဦးကနေပြီးတော့ကျွန်တော်တို့ဒီမင်္ဂလာတောင်လေးတဲ့စကန်ဌာနချုပ်ကိုဒီ A5 နေပေါ့ A5 ဘုံကျဲလေးနေဒီမင်္ဂလာတောင်ကိုလာတာပေါ့လာခဏဒီမှာခုနတရဦးလေးတက်ကနေပြီးတော့ခုနအဲဘိုးကြီးလှညွန့်ပေါ့လှညွန့်ဆိုတဲ့လူကဒီရန်ကုန်ဝယ်တာတောင်းတာอ๋อตาวในเฉยมาดีมิงลาร้องเวตาโหจนเอาเสียญญเยสว่าตัวไอ้ตรงนั้นเราเสียญญเยอ่ะတော့ဟိုဟာပေါ့ကော်ပရာလောက်ပဲရှိမှာပေါ့2ရက်လောက်ပဲရှိမှာပေါ့အဲဆံญญเยอ่ะเวตาตาวတော့เวตาပေးလိုက်တာပေါ့ပေးလဲပေးရောဒီလှညွန့်อ่ะตัดလာတာอ๋อလေနဲ့ตัด A5 နဲ့ตัดလာပြီးတော့มาอืมตูแล้วเดียนกงยောက်တဲ့เฉยมาเวตาချင်းแจ๊สဖြစ်သွားမိုးတွေရွာပြီးတော့อืมမိုးတွေရွာပြီးတော့อืมအဲ့မှာ तू အစင်းနဲ့အစင်းมาဘိုးကြီးอ่ะအဲ့မှာမိုးရွာတဲ့เฉยကျတော့အော်ရန်ဖြစ်သွားတာ။အော်လမ်းချော်သွား။လမ်းချော်သွား။ဒီလမ်းလက်ချော်သွားသူဒေါကံသွား။ဒေါဖြစ်သွားလဲပေါ့နော်။တခါတည်းကိစ္စတုံးပါလေ။နော်။လမ်းညောင်းဟိုဒေါကံပြီးတော့အဲကျွန်တော်တို့ဒီလေချောင်းရံကာဖွဲ့ရေးကိုကဲမှုဌာနကိုအုံတိုင်းနဲ့ရောက်ချပြီးဒေါရီကံပြီးခုနဝယ်တာပေးတာပဲကောင်းလဲပေါ့။အာညာနဲ့အဲ့မှာဆရာမကြီးကကျွန်တော်ပေးတာပေါ့။အင်း။ခင်ဗျားဝယ်တာပေးတာဘယ်လိုပေးရလဲပေါ့နော်။အင်း။ပုံမှုမယုံလို့ရှိရင်ကျွန်တော်ပေးတဲ့ဝယ်တာက
ဝေဒါဆိုတာကတော့ခုနလိုနိုင်ဘွတ်အတွင်းဖြစ်ဖြစ်15မိနစ်အတွင်းပဲဖြစ်ဖြစ်ရန်ကုန်ရဲ့ဝေဒါချိန်ချက်ရှိတယ်ပေါ့နော်ဝေဒါအဝင်ထွက်ရှိတယ်ပေါ့မယုံရင်ဆက်ဖွင့်ကြည့်ဆိုကျွန်တော်ဒီရာသီဥတုဟိုဟာဖြစ်တဲ့ဟိုဟာပေါ့ frequency ရှိတယ်လीဒီအဲ့ frequency ကိုနှိပ်ပြီးတော့ပြလိုက်တော့အဲ့ဆက်ကနေပြီးတော့ဒီရန်ကုန်ဝေဒါပြန်ပြောတာပြောတဲ့ဥစ္စာနဲ့ခုနဆရာမြင်းအေးပေးတဲ့ဝေဒါနဲ့တထက်တည်းကြားတယ်တော့အတူတူပဲအဲလှညုံပါပြောမရတော့မတောက်တွေပါလေခောက်ပြီးထွက်သွားဒါပြီးသူ့ဘာသူဖြစ်တဲ့ဟာကိုပြောလာရှာရာသီဥတုကဖြစ်တာဒါတီတီအောက်ကဖွဲ့တွေကလောက်တာလည်းမဟုတ်ဘူးပေါ့နော်ဒါတော့ပဲဒီလိုမျိုးဒါပြဿနာလာရှာတာအဲလောက်ကိုပြဿနာလာရှာတာသူ့ဘာသူဖြစ်တဲ့ကိစ္စတခုပေါ့နော်ဘာမှမတက်နိုင်တဲ့ကိစ္စတခုလीနော် तू ကအဲလှညုံကဘိုးကြီးကကိုကဘိုးကျုံနဲ့ထွက်သွားတာတောင်ပိုင်းနိုင်ငံကနေဘိုးကျုံနဲ့ထွက်သွားတာဘာကြောင့်ဘိုးကျုံလဲဆိုတော့ A5 မောင်းပြီးတော့သူကလှညုံကဘိုးကျုံဖြစ်သွားတယ်ဘိုးကျုံဖြစ်ပြီးတော့ဒီတောင်ပိုင်းတိုင်းပေါ့တောင်ပိုင်းနိုင်ငံနေပြီးတော့ခုနဦးစီးကျုပ်လေထွန်းအောင်ပြီးလို့ရှိရင် तू อ่ะအဲဟိုဒုတိယပေါ့နော်အဲဟိုဖြစ်ရမယ်ဟာ तू อ่ะဒုတိယမှာဖြစ်ပဲ ਨੇ ခုနဇော်ဝင်းမြင့်ဦးစီးကျုပ်လူထင်းထွန်းအောင်နေပြီးတော့ဒီလှညုံရဲ့ဂျူနီယာကိုဆွဲပြီးတော့တင်လိုက်တဲ့ခါမှာလှညုံကငုတ်သွားတင်းတင်းသွားတင်းသွားတာတင်းသွားတော့အခုဒီအနာတိတ်မှုဖြစ်စဉ်နောက်ပိုင်းမှာဒီလှညုံကတောင်ပိုင်းတိုင်းမှော့ပြီးကနေပြီးတော့ထွက်သွားတာဩထွက်သွားသူရဲ့ဇာတိကလည်းဒီမှော့ပြီးသားပဲဩလှညုံကဩအဲ့တော့ဒီကောင်นี่လေဒီခုနလိုပြည်သူကိုဒါဟိုရဲဆက်ဆက်လုတ်တဲ့ထဲမှာပါတဲ့ကောင်นี่ပဲပေါ့နော်အဲဆိုတော့အဲ့ကောင်นี่အကြောင်းလည်းအခုလိုမျိုးအဲ့ကနေ့ကသခင်သာတုံခံပြီးသွားပြီနော်ပြောကြတော့တော့ကျင်တာဒါလူကြီးတယောက်ဖြစ်နေတာပေါ့နော်ဒီလူကြီးတယောက်ဖြစ်နေပြီးတော့လက်အောက်ကိုခုနလိုပြဿနာပြန်ရှာတဲ့ဟာမျိုးပေါ့နော်အဲ့လိုဟာမျိုးတွေကဟိုစစ်တပ်မှာပုံများတယ်ဟုတ်တယ်ဟုတ်များတယ်အများကြီးပဲပေါ့နော်ဘာလို့ဆိုဟိုအောက်ကလုတာလည်းမဟုတ်ဘူးအောက်ကလည်းဘာမှတက်နိုင်တာလည်းမဟုတ်ဘူးသူ့ဘာသူအဆင်မပြေတာဖြစ်တဲ့ကိစ္စတစ်ခုခုမှာလက်အောက်ကိုပြန်မဲတဲ့အများကြီးအဲ့လိုမျိုးလူကြီးတွေအောက်မှာအခုချိန်အထိအသက်ပေးပြီးတော့အလုံးလုံးနေကြတဲ့စစ်သားတွေကိုကျွန်တော်အံ့ဩတာဟုတ်တယ်ဟုတ်တယ်နော်အဲ့ဘဝကနေရုံထွက်လေဟုတ်တော့မလားပြီးတော့ပြည်သူအခုလိုမျိုးရဲဆက်လုနေတာမင်းတို့တွေမြင်နေရပဲဟုတ်တယ်အဲ့ကြောင့်အဲ့လိုမျိုးလောရက်တွေရုံထွက်လုနေကျွန်တော်ပြောဟုတ်တော့အဲ့လိုမျိုးပုံစံမျိုးဖြစ်ရမယ်အခုဆိုပြည်သူကနေတက်ဆိုအမုန်းဆုံးပဲဟုတ်တယ်အခုမထူပါဘူးအကုန်လုံးမုန်းဆုံးပဲဖြစ်နေအကုန်လုံးမုန်းနေတာအကုန်လုံးမုန်းနေတာပေါ့နော်အဲ့ကြပြီးရင်အဲ့လိုပေါ့စစ်တပ်ထဲမှာညရအဲ့လိုလူကြီးထားပါတော့ကျွန်တော်တို့ဆိုလည်းအဲ့လိုခံစားရတယ်ပါးရနိုင်ရဲခံသူကပါသူကသူမိမနဲ့အဆင်မပြေလဲကျွန်တော်တို့ကိုပြဿနာရှာအဲ့လိုမျိုးပေါ့နော်တစားကန်ဖြစ်နေတာတစားကန်ဖြစ်နေတာဟုတ်လည်းမြင်တာအတုံးချကန်သူတို့အတွက်အယုတ်ပဲဗျာတည်ရမလားသူတို့လှုပ်ချင်လို့လှုပ်မယ်သူတို့ရိုက်ချင်ရိုက်မယ်ထိုးချင်ထိုးမယ်ဆိုတော့ဘွာမျိုးတွေဖြစ်နေတာပေါ့နော်ကိုယ်စိတ်ကိုယ့်ကိုယ်နဲ့သူများစိတ်ဖြစ်နေတာသူတို့စိတ်မကြည်မကြည်လို့ကျွန်တော်တို့ကခံစားနေတာအဲ့လိုမျိုးဟာကြီးအဲ့ကြအဲ့လိုမျိုးပုံစံမျိုးနဲ့သွားနေတဲ့စစ်တပ်တေချာပေါ့ပြက်ကိုပြက်ပြက်မနော်ပြက်ကိုပြက်မှာအဲ့ကြတော့အချင်းဒီဒီလောက်ဆိုးွားနေတဲ့အချိန်မှာတော့မထွက်ဘူးဆိုရင်မင်းတို့ဘွားဆုံးမှာဟုတ်တယ်ဆုံးမှာအဲ့တော့ကြတော့အချိန်မတိုင်ခင်မှာဆုံးဖြတ်ချက်မှန်ကန်မှုလိုတယ်ပေါ့နော်အဲ့ကြောင့်ခုချိန်ကတော့ဒါကိုကဒီလိုမျိုးလောက်ရက်တွေဒါသွေးဆိုးနဲ့လက်တွေမဖြစ်သေးဘူးဆိုရင်အမြန်ဆုံးကုပြောင်းစေခြင်းနဲ့ပြီးတော့တော်လိုင်းဘက်ကိုပြန်ပြီးတော့ပူပေါင်းပါဝင်ပေးစေခြင်းနဲ့ပြီးတော့ဒီလိုလောက်ရက်တွေကိုကိုကတကယ်မကြိုက်ဘူးဆိုရင်တကယ်ရုံးထွက်နိုင်ဖို့လိုတယ်ပေါ့နော်ဟုတ်တယ်လောကကိုနှစ်နှစ်ကာကနဲ့ပြောတဲ့အတိုင်းခိုင်းတဲ့အတိုင်းလုံးမယ်ဆိုတဲ့ကောင်တွေကတော့နေဆက်နေเนาะမင်းတို့မိသားစုတွေရောလာမှာပေါ့เนาะအဲဆိုတော့ဒါကဒါကျွန်တော်ဆိုင်နေဝေးအောင်ပေါ့เนาะဒါအခုရဲရဲဆက်ဆက်လောရက်တွေကိုအများဆုံးလုံနေတဲ့ဒါလီတက်စကန်ပေါ့เนาะတတဦးလီတက်စကန်အကြောင်းကိုကျွန်တော်ဒီလောက်ဗောဓုတ်တင်ပြပြတာဖြစ်ပါတယ်အဲအဓိကတော့ကျွန်တော်တို့အချို့အကြံရတွေအချို့ချက်လက်တွေအတွင်းကြကြပေါ့เนาะအဲခုနလိုအခြေအနေတွေပေါ့เนาะပြောင်းလဲနိုင်ခြင်းရှိတဲ့အခြေအနေတွေဆိုရင်ကျွန်တော်တို့တီးတက်ကျွန်တော်တို့လာပြီးတော့မေးမြန်းတာမျိုးတွေလုပ်လို့ရပါတယ်ဘာလို့လဲဆိုတော့ကျောင်းတွေဒီလိုမျိုးတွေပြောရဲဆိုတာတကယ်ကိုမချင့်မရဲနဲ့ပေါ့နော်ခုနလိုရဲဆက်လောရက်တွေလုတ်ခံရတဲ့အခါမှာခံပြင်းတဲ့စိတ်နဲ့အခုလိုမျိုးကျွန်တော်ပြောပြခြင်းဖြစ်ပါတယ်ပေါ့နော်အဲကြတော့ကျောင်းတွေဆက်ပြီးတော့စူးစမ်းကြမယ်ပေါ့နော်အောင်မြင်တဲ့အထိကျွန်တော်စူးစမ်းကြပါမယ်အားလုံးပဲကျေးဇူးတင်ပါတယ်